အားလုံးကိုယေရှုခရစ်တော်နာမ၌မင်္ဂလာပါလို့နှုတ်ခွန်းဆက်သပါရယ်ဒီနေ့မှာအတူတကွာလေးလာဆင်ခြင်ရမယ်ခေါင်းစဉ်လေးကတော့မစိုးရိမ်နဲ့ဆိုရဲခေါင်းစဉ်လေးပဲဖြစ်ပါရယ်ပရောဖက်ကြီးအေလိရှေရဲ့လက်ထက်မှာရှုရိရှင်ဘုရင်ကဣသရေလပြည်ကိုမကြာခဏဆိုသလိုစစ်ချီလာပြီးတော့မှတိုက်ခိုက်လေးရှိတာဖြစ်တယ်တခါတော့သူတို့ရဲ့ရှုရီတက်တွေစစ်ချီသွားတဲ့အခါတိုင်းမှာဣသရေလရှင်ဘုရင်ကရှောင်ထွက်ပြီးတော့မှလွမြောက်သွားတာကိုသူတို့တွေကမကြေမနက်ဖြစ်ကြတယ်။အဲဒါနဲ့သူတို့စစ်ချီမဲ့တဲ့င်းကိုဘလို့လောက်ပြီးတော့မှကြိုသိတာလဲလို့စုံစမ်းလိုက်တဲ့အခါမှာဖယားရဲ့လူအေလိရှေပြောပြလို့သူတို့ကကြိုသိတာဖြစ်တယ်ဆိုတာကိုသူတို့သိမြင်သွားတယ်။အဲဒီခါမှာရှုရီရှင်ဘုရင်ကအေလိရှေစီကိုသူ့ရဲ့မြင်းစီသူရဲတွေယထာစီသူရဲတွေစစ်တီဘိုးချေတွေအများကြီးကိုဆေးလွတ်ပြီးတော့မှညဘက်မှာမြို့ကိုတခါရဲဝိုင်းထားလိုက်တယ်။မနေ့ရောက်တဲ့အခါကျတော့အေလိရှေရဲ့ဂျွန်ကဒီရန်သူရဲ့စစ်တပ်ကြီးကိုမြင်လိုက်ရတဲ့အခါမှာအရန်အံ့အားသိမ့်ပြီးတော့မှစိုးရိမ်ကြောက်လန့်သွားခဲ့တယ်။ဒါပေမဲ့အေလိရှေကငါတို့ဘက်မှနေတဲ့သူကရန်သူဘက်မှနေတဲ့သူထက်တာ၍များတယ်လို့သူ့ရဲ့ဂျွန်ကိုအားပေးပါတယ်။အဲ့ဒီခါမှာသူ့ရဲ့ကျွံရဲ့မျက်စိကိုဘုရားသခင်ဖွင့်ပေးဖို့ဆုတောင်းလိုက်ပါတယ်။အဲ့ဒီခါမှာသူ့ရဲ့ကျွံရဲ့မျက်စိကိုဘုရားသခင်ဖွင့်ပေးတဲ့အခါမှာအေလိရှေနေတဲ့တောင်ပတ်ပတ်လယ်မှာမိမင်းမိရထားတွေနဲ့အပြည့်ပဲရှိနေတယ်ဆိုတာကိုသူကမြင်တွေ့သွားခဲ့တယ်။ဒီနေရာမှာကျွန်တော်တို့ခွန်အားရတာကဘုရားလူတွေကိုဘုရားကကွယ်ကာပေးထားတယ်ဆိုတဲ့အချက်ပါပဲ။ဒီအရာတွေကိုကျွန်တို့ရဲ့မျက်စိတွေနဲ့မြင်ရချင်မှမြင်ရပါမယ်။ဒါပေမဲ့ဘုရားသခင်ကကျွန်တို့ကိုအမှန်တကယ်ကွယ်ကာပေးနေတယ်ဆိုတာကိုယုံကြည်ထားရမှာဖြစ်တယ်။ဘုရားသခင်ကတဘာဝလွန်ထောက်ပံ့ပေးနိုင်တဲ့ဘုရားသခင်ဖြစ်ပါတယ်။ရန်သူတွေဘလောက်ပဲများပါစေကျွန်တော်တို့ရဲ့ဖတ်မှရှိတဲ့ဘုရားကအဲ့ဒီရန်သူတွေထက်အဆများစွာအာရွေးကြီးမြတ်တာဖြစ်လို့ဘာကိုမှကြောက်စရာမလိုပါဘူး။ဒါအပြင်ထာဝရဘုရားကသူ့ရဲ့ကောင်းကင်ထံမှာတက်တည်နေဝန်းရံပေးပြီးတော့မှကွယ်ကာပေးထားတာဖြစ်လို့လည်းလုံးဝစိုးရိမ်စရာမရှိပါဘူး။ရန်သူတွေရဲ့အင်အားထက်ကောင်းကင်ဘိုချေအင်အားကတာရွေးများပြတာဖြစ်ကြောင်းသိမှတ်ထားဖို့လိုအပ်ပါတယ်။ဒီနေ့မှာကျွန်တော်ရဲ့မျက်စိနဲ့မြင်ရသည်ဖြစ်စေမမြင်ရသည်ဖြစ်စေသာရဘုရားရဲ့ကယ်လွတ်တော်မူခြင်းကျေးဇူးတော်ကိုယုံကြည်စိတ်ချထားဖို့ရန်အတွက်ကအရေးကြီးပါတယ်။တခါတော့အေလိရှေစီကိုရှုရီလူတွေကရောက်လာတဲ့အခါမှာသူတို့ကိုမျက်စိကန်းစေဖို့ရန်အတွက်ဒဏ်ခတ်တော်မူပါလို့အေလိရှေကဆုတောင်းလိုက်တယ်။အဲဒီခါမှာဘုရားသခင်ကယန္တရရဲ့မျက်စိကိုကန်းစေလိုက်တာလည်းဖြစ်တယ်။ဒီဟာကလည်းသာရဘုရားရဲ့သဘာဝလွန်မားဆခြင်းကျေးဇူးတော်ဖြစ်ပြီးတော့မှဘုရားသခင်သည်သူ့လူတွေရဲ့တောင်းလျှောက်သံကိုလိလူမရှုဘူးဆိုတဲ့အရာကိုတွေ့ရတာလည်းဖြစ်တယ်။အဲ့ဒီအဖြစ်ပြက်နောက်မှာတော့ဣသေလရှင်ဘုရင်ကရန်သူတွေကိုတိုက်ရမလားလို့အေလိရှေကိုမေးတဲ့အခါမှာအေလိရှေကမတက်ခိုင်းတဲ့အပြင်အဲ့ဒီရန်သူတွေကိုစားစရာပြင်ဆင်ပြီးတော့မှစားတောက်စီပါတယ်။သူတို့တွေစားတောက်ပြီးတဲ့အခါကျတော့မှသူတို့သခင်စီကိုပြန်ပြီးတော့မှဆေးလွှတ်ခိုင်းလိုက်တယ်။နောက်ပိုင်းမှာတော့အဲ့ဒီဣသေလပြည်ကိုခဏခဏရန်ရှာခြင်းနဲ့ဒီရှုရီလူတွေကဣသေလပြည်ကိုမလာရဲတော့ပါဘူး။ဒီအရာကဖျားလူရှိခြင်းနဲ့ရန်သူအပေါ်မှာအကောင်းအားဖြင့်အနိုင်ယူလိုက်ခြင်းဆိုတဲ့အရာကိုကျွန်တော်တို့သင်ခန်းစာရတာဖြစ်တယ်။ဒါကြောင့်ဒီနေ့မှာကျွန်တော်တို့ကိုဘုရားသခင်စကားပြောနေတာကဘုရားသခင်သည်သူ့ရဲ့သဘာဝလွန်ကွယ်ကာပေးခြင်းနဲ့မဆာထောက်ပံ့ခြင်းတွေကိုယုံကြည်မျှော်လင့်ဖို့ရန်အတွက်ကျွန်တို့ကိုအလိုတော်ရှိတာဖြစ်တယ်။ပြီးရင်ရန်သူအပေါ်မှာအကောင်းအားဖြင့်အဆိုးကိုနိုင်ဖို့ရန်အတွက်လည်းသွန်သင်ပေးနေတာလည်းဖြစ်တယ်။နောက်တစ်ခုကဖျားလူတွေရှိခြင်းအပြင်ကျမတို့တွေကတကယ်ပဲကောင်းကြီးခံစားရတယ်ဆိုတဲ့အရာကိုလည်းသင်ယူရရှိမိတာဖြစ်တယ်။ဒါကြောင့်ဒီနေ့မှာဖျားသခင်အတူပါရှိခြင်းအပြင်ကျမတို့ကိုကျူးကျော်စော်ကားတဲ့ယံလုတ်တဲ့ဒီယံသူတွေကိုအရှက်ရစေပြီးတော့နောက်ထပ်ယံမဆရဲအောင်လုပ်ပေးမယ်ဖျားသခင်ရှိတယ်ဆိုတာကိုသိမှတ်ပြီးတော့မှယုံကြည်စိတ်ချထားပါ။ဒီနေ့ကျမတို့ကိုးကွယ်တဲ့ဖျားသခင်ကယံအပေါင်းကိုအောင်နိုင်တဲ့ဖျားသခင်ဖြစ်တယ်။ဒါကြောင့်ဒီနေ့မှာမစိုးရိမ်နဲ့ငါတို့ဘက်၌နေသောသူတို့သည်ယံသူတို့ဘက်၌နေသောသူတို့ထက်သာ၍များကြသည်အာမင်အတူတကွာဆုတောင်းရအောင်
ဖဖျားသခင်ကိုရောရဲ့သဘာဝလုံးကူညီထောက်ပံ့ခြင်းမဆခြင်းတွေအတွက်ကျေးဇူးတော်ကိုချီးမွမ်းပါတယ်။အမှုပြီးစီးမဲ့အချိန်ကိုယုံကြည်စိတ်ချစွာဖြင့်စောင့်မျှော်နေပါတယ်။ကျွန်ုပ်ရဲ့စိုးရိမ်ခြင်းအလုံးစုံကိုကိုရောရဲ့လက်တော်ထဲမှာအနှံပါတယ်။ကိုရောရဲ့ကူညီမဆခြင်းကိုလူမျက်စိဖြင့်မမြင်ရတော့လဲကျွန်ုပ်ဒီနေ့မှယုံကြည်စိတ်ချထားဖို့ရန်အတွက်ရွေးချယ်ပါတယ်။ဖဖျားသခင်ကိုရောကျွန်ုပ်ကိုကွယ်ကာထားတာဖြစ်လို့ကျွန်ုပ်ဒီနေ့မှမစိုးရိမ်တော့ပါဘူး။ရင်နှုံးကဆိုရင်မိခဲ့တဲ့အရာတွေအတွက်လည်းဝန်ချတောင်းပန်ပါတယ်။ဒီနေ့မှကိုရောရဲ့မဆာထောက်ပံ့ခြင်းတဘာဝလုံးကျေးဇူးပြုခြင်းများကိုကျွန်ုပ်သည်ပြန်လည်သိမှတ်၍ဆင်ခြင်အောင်မေတ္တရာလျက်ကိုရောကိုသာမျှော်လင့်လျက်ယုံကြည်ကိုးစား၍စိတ်ချထားပါမယ်။ကျွန်ုပ်ဘရောမှမစိုးရိမ်တော့ပါ။ကိုရောလက်တော်သို့အနှံပါမိ။ယေရှုဖခင်နာမအမိပြု၍ဆုတောင်းစကပ်ပါရဖဖခင်။အာမင်။